wildlife area အရန်နဲ့ကြီးတယ်လို့အရန်လဲအဖြက်လဲအရန်များတယ်ညီမတို့ရိုက်နေတဲ့အချိန်မှာလဲ shooting ထဲမှာအဆင်မပြေတာတွေဟိုဘာမှမဟုတ်ဘဲနဲ့ဒေါသတွေထွက်ပြီးတော့ shooting break ချလိုက်ရတဲ့နေမျိုးတွေလည်းရှိတယ်လို့ပြီးတော့ညီမတို့ရိုက်လက်ဆတန်းလမ်းမှာထွက်သွားတဲ့တရုတ်ဆောင်တွေလည်းရှိတယ်hope syria တကယ်တော့မေးလေအိုက်ဇလန်က2016-17လောက်တကရိုက်ချင်ခဲ့တဲ့ကားရေးထားပြီးသားကားဒါပေမဲ့မရိုက်ဖြစ်ဘူးပေါ့နော်အချောင်းမျိုးမျိုးချောင်းအိုက်ကားကိုမရိုက်ဖြစ်ဘဲနဲ့အချားညီမတို့ fan တွေပဲရိုက်ဖြစ်တယ်ပေါ့နော် fan တွေပဲရိုက်ပြီးတော့အဲ့ချိန်တုန်းက budget ကလည်းမရှိဘူးပေါ့နော် budget အင်အားလည်းမရှိဘူးနောက်ပြီးလို့ရှိရင်ညီမတို့ကဖန်တီးနိုင်တဲ့အနေအထားလည်းမရှိဘူးဆိုတော့ဒီလို series တစ်ခုကိုရိုက်ဖို့ဆိုတာအော်ငါတို့မဖြစ်နိုင်သေးပါဘူးလေဆိုပြီးတော့ညီမတို့လုံနိုင်တဲ့ဒီ funny short film လေးပေါ့နော်အဲ့ဒါလေးတွေနဲ့ပဲရိုက်ပြီးတော့ပဲလုတ်ခဲ့ပြီးတော့ Iceland လေးကတင်ထားခဲ့တာပေါ့နော်တင်ထားပြီးတော့အခုညီမတို့ဒီစမ်းချက်တော့ဖူးစာအပြီးမှာပြိသက်တွေကဒီညီမတို့ရိုက်တဲ့ series လေးကိုကြိုက်ကြတယ်အားလည်းအားပေးကြတယ်ပြီးတော့ပြိသက်တွေအနေနဲ့လည်းဒီလိုမျိုး online series လေးတွေကိုအားပေးလာတဲ့အပေါ်မှာညီမတို့အနေနဲ့ဟိုအများကြီးဆက်လုပ်ဖို့အင်အားတွေရတယ်ပေါ့အဲ့ချိန်ကျတော့မှဒီအခုခေတ်ကလည်းများသောအားဖြင့်ကညီမတို့လူတိုင်းနှိပါလဲ LGBT ကို support လုပ်လာကြရတယ်ပေါ့နော်ညီမတို့ကိုယ်တိုင်ကလည်း LGBT ကို support လုပ်ပါတယ်အဲ့တော့အော်ငါရေးထားခဲ့တဲ့2016လောက်ကကားလေးပေါ့နော်ဒါလေးကိုဇလန်းအဖြစ်နဲ့ညီမပြန်ရိုက်မယ်ဆိုပြီးတော့ဒီကားလေးကိုရိုက်ဖြစ်တာပါအဲဇလန်းရေးတော့ငါကြတော့ညီမဘယ်လိုလဲဆိုတော့ဒီ LGBT ကောင်လေးနှစ်ယောက်ရဲ့အချစ်ပေါ့ဟိုဒါပေမဲ့လည်းညီမကဒီထိုင်းကားတွေပါတယ်နိုင်ငံကားတွေလည်းကြည့်ဘူးတယ်ပေါ့နော်ဒီလို Wildlife Series တွေကြည့်ဘူးတယ်ဒါပေမဲ့သူတို့ကကြတော့လုံးဝဒီယောက်ျားလေးနှစ်ယောက်ရဲ့အချစ်ကိုပဲတီးတန့်ပြတာမျိုးပေါ့နော်အဲ့ဒါကိုညီမကအရင်ရေးတဲ့အချိန်တုန်းကဘယ်လိုမျိုးစိတ်ကူးရှိလဲဆိုညီမ2016လောက်ဆိုတော့နည်းနည်းလဲဟိုစရေးတဲ့ဇလန်ညီမရဲ့ပထမအုပ်ဆုံးစရေးတဲ့ဇက်စမ်းချက်တော့ဖူးစာဒုတိယမြောက်ရေးတဲ့ဇက်ဒါမဲ့အဲ့ဒီပထမအုပ်ဆုံးရေးတဲ့ဇက်ကအခုမှရိုက်ဖြစ်တာပေါ့နော်အဲ့ကရေးတော့ကတော့ညီမမှာလိုအပ်ချက်တွေလည်းအများကြီးရှိရဲဆိုတော့ဟိုဘယ်လိုပြောမလဲဒီဇလန်ကိုညီမက wildlife တော့ wildlife ပဲဒါပေမဲ့ဒီယောက်ျားလေးနှစ်ယောက်ကိုပဲတီးတန့်ပြကျင်တာမျိုးမဟုတ်ဘဲနဲ့ညီမက universe နှစ်ခုပေါ့ဒီဘက်ကတာမန်အချစ်တာမန်ဘဝရရဲ့ဟာဒီဘက်ကကျတော့ဒီထူးထူးခြားခြားယောက်ျားလေးနှစ်ယောက်ချစ်ကြတဲ့အချစ်ပေါ့အဲ့ဒီ universe နှစ်ခုကိုညီမ miss လုပ်ပြီးတော့အဲ universe နှစ်ခုကိုပြကျင်တဲ့အနေနဲ့အဲတခြားလေးစဉ်းစားပြီးတော့ရေးပြတာပါဟုတ်အဲဘလောက်ထိတာဝန်ကြီးလဲဆိုတော့ဒီ BL fan တွေကကျတော့နည်းနည်းလေးဘယ်လိုပြောမလဲသူတို့ကဒီယောက်ျားလေးနှစ်ယောက်ချစ်ကြတဲ့ဟာပေါ်မှာ support လုပ်ကြတဲ့ဒီညီမလေးတွေပေါ့နော်ဒီအထူးသဖြင့်တော့ငယ်ကြပါတယ်ခလေးတွေပေါ့နော်သူတို့တွေကအရန်ဟိုဘယ်လိုပြောမလဲဒီမင်းသားနှစ်ယောက်ကိုအရန်သဘောကျတယ်ဟိုအရန်လဲသူတို့ကအဲ့လိုမင်းသားနှစ်ယောက်တွဲတာကိုလည်းအားပေးကြတယ် ship ကြတယ်ပေါ့နော်အဲ့ Fujoshi ဒီအဖွဲ့ပေါ့နော်သူတို့ကတသက်ရှိတယ်အဲ့တော့ညီမလေးဇလန်းညီမရေးထားခဲ့တဲ့ကားကလည်းညီမပြောတယ်လို့2016ကရေးထားတဲ့ကားဆိုတော့ဒီဘက်ခေတ်2022ပေါ့နော်2022မှာပြန်ရိုက်တဲ့ခါကြတော့ငါးဇလန်ပုံစံကသူတို့အကြိုက်ဒီပေါ့နော်ဖူချိုရှိအကြိုက်ဖြစ်ပါမလားဟိုတကယ်ရော BL ကြိုက်တဲ့သူတွေရဲ့စိတ်ကြိုက်ဇာမျိုးဖြစ်ပါမလားပေါ့ဟိုတကယ်လို့သူတို့မြန်တစ်ခုခုအဆင်မပြေတာမျိုးဖြစ်သွားမလားအာမပေးကြရင်တော့ဒုက္ခပဲပေါ့နော်ညီမအများကြီးဒါကိုမရိုက်ခင်မှာညီမတို့ brainstorm လဲလုပ်တယ်ပြန်ပြီးတော့လဲဇက်နဲ့ပတ်သက်ပြီးတော့ writer တွေနဲ့ရော assistant writer နဲ့ရောညီမတို့ဒီ mafia team တစ်ခုလုံးနဲ့ရောညီမတို့အချိန်ချင်းပြန်ပြီးတော့ဒီ script ကို meeting လုပ်ကြရပေါ့နော်ဟိုဖြစ်နိုင်လားဟိုအားပေးနိုင်ရဲ့လားအဲ့လိုမျိုးအများကြီးလုပ်ခဲ့တယ်ဟိုဒါပေမဲ့အခုညီမတို့ဇလန်လေးကအခုဆိုလို့ရှိရင် episode 6အထိတင်ပြီးသွားပြီပေါ့နော် episode 6အထိတင်ပြီးသွားတဲ့အပေါ်မှာကျတော့ပြိသက်တွေကအပိုင်းတက်ကနေစပြီးတော့ညီမတို့ဒီကောင်းဆောင်မင်းသားနှစ်ယောက်ဖြစ်တဲ့ဒီဇော်ရှိုင်းထန်းနဲ့လူကာတောင်းမြင်ပေါ့နော်ညီမတို့မင်းသားနှစ်ယောက်ကိုသူတို့ကလုံးဝအဲ့မင်းသားနှစ်ယောက်အပေါ်မှာလဲသူတို့သဘောကျတယ်ပြီးလို့ရှိရင်သူတို့နှစ်ယောက်စလုံးကိုလဲဝိုင်းပြီးတော့ချစ်ကြတယ်ဆိုတော့ဒီဇလန်လေးကိုပါဒီမင်းသားနှစ်ယောက်ကိုချစ်ရာနေပြီးတော့ဇလန်လေးကိုပါအားပေးကြတယ်ပေါ့နော်အဲ့အတွက်လဲဒီဖူချိုရှိရဲ့အားလုံးရော BL series ကိုချစ်တဲ့အဲလူတွေအားလုံးရောကျေးဇူးများကြီးတင်ပါတယ်လို့ပြောတော့ဇလန်လေးပြီးရဲ့အထိလဲဆက်ပြီးအားပေးဖို့လဲပြောချင်ပါတယ်လို့ဟုတ်အာရှေ့ရပေါ့ရှေ့ရပေါ့စိုးရိမ်နေဘာဖြစ်လို့လဲဆိုတော့အာညီမတို့ဒီကားကိုစပြီးတော့ပြရတဲ့ထုတ်လွှင့်ပြသတော့မယ်ဆိုပြီးတော့ညီမတို့ပိုစတာတင်တဲ့အချိန်ပေါ့အဲ့ချိန်ကနေစပြီးတော့စိတ်ပူတာကဘာလဲဆိုတော့ကြတော့ဟိုညီမဆော့ဆော့ကပြောတယ်လို့ပဲပေါ့နော်ဒီ BL series ကိုအားပေးတဲ့သူတွေရဲ့စိတ်ကြိုက်ဖြစ်ပါမလားဆိုတာကလည်းညီမအတွက်တော်တော်ကြီးစိတ်ပူရတယ်အဲ့ဒါအပြင်ဟိုဘာရှိလဲဆိုတော့ဒီအကိုပြောတယ်လို့ပဲဒီမြန်မာပြည်ရဲ့ပထမဦးဆုံးထွက်လာတဲ့ကားပေါ့နော်ပထမဦးဆုံးထွက်လာတဲ့ဆိုပေသည့်လေဒီထွက်မလာသေးတဲ့ကားတွေကတော့အများကြီးရှိရဲရိုက်ပြီးသားကားတွေလည်းရှိရဲတကယ့်မင်းသားတွေတကယ့်ဘယ်လိုပြောမလဲဒီ BR ဖြစ်တဲ့ဒီမင်းသားတွေပေါ့နော်ပြီးလို့ရှင် driver ကြီးတွေတကယ့်ဟို
အမိုက်စားတွေချပြမဲ့ကားတွေကထွက်မလာသေးတဲ့အချိန်မှာကျတော့ညီမတို့ဒီလူငယ်လေးတွေပဲစုပြီးတော့ဖန်တီးထားတဲ့ဒီလိုမျိုးပြောလို့ရှိရင်တော့ online web series ပေါ့နော်ညီမတို့ဆိုရင် online web series ကအရင်ထွက်တာဖြစ်တဲ့အတွက်ဟိုဘယ်လိုပြောမလဲညီမတို့အနေနဲ့တော့ရိုက်ချက်ပိုင်းတွေကအစားတော့တေချာလေးတော့ပြင်ဆင်ဖြစ်တယ်ဒီမင်းသားနှစ်ယောက်ကိုလည်းကမ်ဆွေမိအောင်လို့ညီမတို့ဆိုရင်သူတို့ကိုရုံးမှာပဲညီမတို့မရှိဘူးဆိုရင်ညီမတို့တလားဝင်းကျင်လောက်ကိုဒီမင်းသားနှစ်ယောက်ကမ်ဆွေမိအောင်လို့ညီမတို့ရုံးမှာပဲထားထားတယ်ပေါ့နော်ထားထားပြီးတော့သူတို့နှစ်ယောက်ကိုလည်းဒီ secret တွေဖတ်ခိုင်းတယ်လေ့ကျင့်တာတွေပေါ့နော်တယောက်ဆောင်တွေကိုလည်းတခါလေ့ကျင့်ခိုင်းတယ်အဲစိတ်ပူရာကကြတော့ဗာလဲဆိုတော့ဟိုမထွက်လာသေးရဲ့ကားကောင်းတွေကရှိနေတာဖြစ်တဲ့အတွက်ညီမတို့ကားကဟိုပြိတက်ထင်သလောက်အားရစရာကောင်းလောက်တဲ့ဟာတွေဖြစ်လာပါမလားပေါ့အဲ့ဒါမျိုးကတော့စိတ်ပူပါတယ်အခုပြသနေတာပိုင်းခြောက်ပြီးသွားပြီဆိုပေမဲ့လည်းအခုချိန်ထိလည်းအဲညီမစိတ်ပူနေတော့မှာပဲအဲတချို့ကြတော့လဲပြောကြတာပေါ့နော်ဟိုဒီကားထွက်လာတဲ့ဟာကြတော့နည်းနည်းအဲဂရက်လေးရောရှိရဲ့ဂရက်ကလေးရပါလဲဆိုတော့ညီမတို့ပြန်ကြားရတာပေါ့တချို့ဆိုရင်လူမျိုး series တစ်ခုကလွယ်ကူကူနဲ့ထွက်လာရဲဆိုပေမဲ့ဒီမထွက်လာသေးတဲ့ကားတွေကလည်းဟိုလဲထွက်လာဖို့ဆိုတာသူတို့အတွက်ကအများကြီးပြင်ဆင်ရတဲ့အတွက်ပေါ့နော်သူတို့ကြတော့ပို့ပြီးတော့လှုပ်ထားရတာဖြစ်တဲ့အတွက်သူတို့ကားတွေကမထွက်လာသေးတာဆိုပြီးတော့လဲဟိုညီမတို့ပြန်ကြားရတဲ့အပိုင်းလေးရှိတော့ဟုတ်ပါတယ်ညီမတို့ကကြတော့ဒီလူငယ်တွေပဲဖန်တီးတာလဲဖြစ်တယ်နောက်ပြီးလို့ရှင် team တစ်ခုလုံးကညီမ team တစ်ခုလုံးကအရန်လဲစူးစမ်းခြင်းသိရှိကြရဲတကယ်လဲလုတ်ပြခြင်းသိရှိကြရဲအဓိကတော့မင်းသားနှစ်ယောက်ကလဲအရန်စူးစမ်းပေးကြရဲအဲ့တော့ team တစ်ခုလုံးညီတယ်ပြီးတော့ဟိုမန္တလေးမှာရိုက်တာဖြစ်တဲ့အတွက်ညီမတို့ location တွေကအစဟိုခွင့်ပြုပေးကြတာကြီးများတဲ့အတွက်ကြောင့်မလို့အရာရာကတော့ဒီရိုက်ကူးရဲနဲ့ပတ်သက်ပြီးအခက်ခဲမရှိတဲ့အတွက်လည်းမြဲမြဲဆန်ဆန်ထွက်လာနိုင်တာပေါ့နော်ဟိုညီမပြောတယ်လို့ universe နှစ်ခုကိုပေါင်းထားတဲ့ကားဖြစ်တဲ့အတွက်ဟိုလုံးဝ wild left တည်တံ့ဖြစ်မနေတဲ့အတွက်အော်စိတ်မကျေနပ်တဲ့သူတွေရှိရင်လည်းညီမဒီကနေပဲတောင်းပန်ပါတယ်လို့ညီမကကြတော့နည်းနည်းညီမအကြိုက်ကလေးနဲ့ဒီ boiler fan တွေအကြိုက်ညီမနှစ်ခုရောပြီးတော့လှုပ်ရတာမှို့လို့ပါလို့အဲ့လေးကိုလည်းနားလည်အောင်ပြောချင်ပါတယ်ဟုတ်အာညီမကတကယ်တမ်းကဒီဇက်ကောင်းကိုညီမရေးကစားတော့ဟာပေါ့နော်ညီမကဇော်ဆိုင်ထက်ကိုညီမစမ်းချက်တော့ဖူးစာမှာအကိုလေးအဖြစ်မရိုက်ခင်မှာညီမဒီ boiler အကားအတွက်သူ့ကိုအရင်ချိန်ခဲ့တာချိတ်ခဲ့ပြီးတော့မှအဲ့ဒီကမရိုက်ဖြစ်ဖဲနဲ့ဒီအကိုလေးပေါ့နော်ဒီစမ်းချက်တော့ပူဇာကအရင်ရိုက်ဖြစ်သွားတာအဲ့တုန်းကညီမသူ့ကိုချိတ်ခဲ့တာကလူကတောင်းမြင့်နေရာမှာချိတ်ခဲ့တာလူကတောင်းမြင့်ကာရိုက်တာပေါ့နော်မိုးထက်ဆိုတဲ့ကာရိုက်တာမှာချိတ်ခဲ့တာညီမဒီအခုဒီဇော်ဆိုင်ထက်ရဲ့နေရာမှာကြတော့တခြားမော်ဒယ်တယောက်ရန်ကုန်ကမော်ဒယ်တယောက်ကိုညီမချိတ်ခဲ့တာချိတ်ခဲ့ပြီးတော့အဲသူနဲ့ဒီဇော်ဆိုင်ထက်နဲ့ညီမဒီကားကိုရိုက်မယ်ဆိုပြီးတော့လုပ်ခဲ့ပေမဲ့အဲထုံးစံအတိုင်းပဲ boiler series ကအရန်နဲ့ကြီးတယ်လို့အရန်လဲအဖြက်လဲအရန်များတယ်ညီမတို့ရိုက်နေတဲ့အချိန်မှာလဲ shooting ထဲမှာအဆင်မပြေတာတွေဟိုဘာမှမဟုတ်ဘဲနဲ့ဒေါသတွေထွက်ပြီးတော့ shooting break ချလိုက်ရတဲ့နေ့မျိုးတွေလဲရှိတယ်လို့ပြီးတော့ညီမတို့ရိုက်သက်စတန်းလမ်းမှာထွက်သွားတဲ့တရုပ်ဆောင်တွေလဲရှိတယ်ဇလန်းကိုပြီးတဲ့လောက်နေပါရိုက်ပြီးပြီဆိုမှအဲ့လိုအကြောင်းမျိုးမျိုးကြောင့်အဆင်မပြေမှုတွေဖြစ်ပြီးတော့ထွက်သွားတဲ့တရုပ်ဆောင်တွေလဲရှိရဲ့အချိန်မှာအဲ့ဒီထွက်သွားတဲ့တရုပ်ဆောင်တွေရဲ့နေရာမှာအခြားတရုပ်ဆောင်အစ်စ်တွေကိုပြန်ပြီးတော့အဆအဆုံးပြန်ရိုက်ရတာဆိုတော့ကားဟိုညီမတို့ပြသနေပြီမဲ့လေရိုက်ကူးရေးမပြီးသေးပဲနဲ့ကမောက်ကမနဲ့ပေါ့နော်ပြိတက်ကိုချပြခြင်းလို့ဒါလို့အခက်ခဲတွေအများကြီးချပြလိုက်ရတာပါလို့ဒါကြောင့်ပြိတက်ကြီးအနေနဲ့လိုအပ်ချက်တွေကိုတွေးခဲ့တယ်ဆိုလို့ရှိရင်လည်းချစ်တဲ့စိတ်နဲ့သီးခံပေးကြပါလို့ပြောချင်ပါတယ်ဟုတ်ဟာလူကတောင်းမြင့်ကကြတော့ तू ကအရင်တော့ပြိတက်ကြီးလည်းတိမာပါ तू ကမောင်အေးဆိုရဲခလေးတယုတ်ဆောင်လေးပေါ့နော်ဒီအာညီမတို့ဒီဖန်နီအတူလေးတွေပေါ့နော်အဲ့ချိန်မှာ तू ရိုက်ထားတဲ့ဟာလေးပေါ့သူ့လည်းတော်တော်များများသိကြပါတယ်အဲ့ဗီဒီယိုလေးနဲ့အဲ့မှဟိုဒီလူရွေးချယ်မှုအပိုင်းကကြတော့ဒရိုက်တာကြီးရွေးချယ်တာပေါ့နော်ညီမကကြတော့ဇော်ဆိုင်ထက်ကညီမချိတ်ထားပြီးသားတယောက်ဆောင်ဖြစ်တယ်အကိုလေးတော့ကလည်းအရန်စူးစားတဲ့မင်းသားတယောက်ဖြစ်တဲ့အတွက်ညီမတော့ဇော်ဆိုင်ထက်ကိုထပ်ပြီးတော့ချိတ်ဖြစ်တယ်ဒီလူကတောင်းမြတ်ကဒရိုက်တာကြီးတို့ရွေးချယ်တာပေါ့နော်ရွေးချယ်ထားတဲ့အပေါ်မှာရောက်လာတဲ့အပေါ်မှာကျတော့ဒါသူ့ရဲ့ပထမအဦးဆုံး series ဖြစ်တဲ့အတွက်အဓိကတစ်ခုကဘာလဲဆိုတော့ तू ကဟိုမှုကိုမထည့်တတ်တာဟိုမိုးထက်ဆိုတဲ့ character ကို तू မသွားနိုင်မဲနဲ့ဟိုလူကတောင်းမြတ်နေပြီးတော့မှညီမတို့ဒီမိုးထက်ရဲ့စသားတွေကိုဖတ်ပြီးတော့ပြန်ပြောတဲ့ပုံစံမျိုးဖြစ်နေတယ်ပေါ့เนาะအဲ့တော့ညီမတို့သူ့ကိုပြောတယ်အဲဒီချိန်မှာလူကတောင်းမြတ်ဆိုတော့သူ့ရဲ့ပြင်ပစိတ်ကိုဖယ်ထားပြီးတော့ဒီဇက်ကောင်မိုးထက်ကိုဝင်အောင်လုပ်ရမယ်ဆိုတဲ့အချိန်မှာ तू อ่ะအဲ့စကားလေးကိုပဲ तू သဘောမပေါက်ဘူးဖြစ်ပြီးတော့ညီမတို့ဟိုအချိန်တော်တော်ယူလိုက်ရတယ်ဒါပေမဲ့သူ့ရဲ့စ조사အထောက်မှုနဲ့ဒီဇလန်အပေါ်မှာ तू serious ဖြစ်ပြီးတော့တကယ်သူ့ရဲ့ပေးဆက်မှုတွေကရိုက်လာတဲ့အချိန်ကြာလာတဲ့အခါမှာလုံးဝလူကတောင်းမြင့်ပျောက်ပြီးတော့မိုးထက်ဖြစ်လာတယ်လို့ဟိုခံစားရပါတယ်အဲ့အတွက်လည်းလူကကိုဒီနေရာကနေကျေးဇူးတင်ပါတယ်လို့
အာစမ်းကြဲ့တော်ဖူးစာကတော့ညီမတို့မာဖီးယားရဲ့ပထမဦးဆုံးထွက်လာခဲ့တဲ့ပထမဆုံးညီမတို့မာဖီးယားရိုက်ခဲ့တဲ့ပထမဆုံး series လေးပေါ့နော်အဲ့ဒီ series ကညီမတို့မျှော်လင့်ထားတာထက်အများကြီးကိုအားပေးကြတဲ့ဒီညီမအထင်တော့လောက Facebook user ပေါ့နော်အဲဒီ driver ကြီးတို့ page ကိုကြည့်ပြီးတော့ပြောတာဆိုလို့ရှိရင်တော့ညီမအထင်တော့55မီလီယံလောက်အထိတောင်မှကြည့်ကြရဲပေါ့နော်ဆိုတော့အားလုံးအားပေးခဲ့ကြတဲ့ဒီလိုတခဲနဲ့အားပေးခဲ့ကြတဲ့ series မျိုးကိုညီမတို့ဘာကြောင့်ဇက်သိမ်းမှာအော်ပြိတ္တလူကျင်တဲ့ဇက်သိမ်းမျိုးမချပြခဲ့ရလဲဆိုတော့ညီမတို့စမ်းကြဲ့တော်ဖူးစာက season 2လာမယ်ဆိုရင်ရောပြိတ္တကြီးကထပ်ပြီးတော့အားပေးဖို့ရှိလားလို့မေးချင်ပါတယ်ဟုတ်ဟုတ်ဟုတ်